အဲ့တော့ကျွန်တော်တို့ Microsoft ရဲ့ထဲမှာစလုံးပေါင်းတပ်ပုံတစ်ခုခုမှားသွားတာနဲ့ auto တိအောင်လောက်ထားလို့ရတဲ့ setting လေးတစ်ခုရှိတယ်ပေါ့နော်စလုံးပေါင်းတပ်ပုံစစ်ပြီးတဲ့ setting လေးရှိပါတယ်အဲ့ဒါလေးကိုကျွန်တော်အခုဒီ video လေးမှာပြပေးပါမယ်အဲ့တော့ဒီ setting ကတီးပြီးသားလေးဖြစ်ရှင်ဖြစ်မယ်ပေါ့နော်ဆိုတော့ကျွန်တော်တို့စာရီရိုက်တယ်စလုံးပေါင်းတပ်ပုံတစ်ခုခုမှားသွားရင်ပုံမှန်အားဖြင့်တော့စာရီရိုက်ပြီးသွားရင်ကျွန်တော်တို့တစ်ချက်ပြန်ပြီးတော့အကုန်လုံးကိုစလုံးပေါင်းတပ်ပုံပြန်စစ်ရတယ်ပေါ့နော်ဆိုတော့အဲ့လိုမစစ်ချင်ဘူးဆိုရင်ကျွန်တော်အခုပြောပြမယ့် setting လေးကိုဖွင့်ထားလို့ရတယ်ဆိုတော့အဲ့ setting ဒီကျွန်တော်တို့ဒီအင်္ဂလိပ်စာတွေပေါ့နော်အင်္ဂလိပ်စာကိုပဲသူကစလုံးပေါင်းတပ်ပုံစစ်ပေးပါတယ်မြန်မာစာအတွက်ဆိုရင်တော့အဆင်မပြေပါဘူးနော်ဆိုတော့အဲ့လေကျွန်တော်စမ်းပြဖို့အတွက်ဒီမှာညီမချင်း RAND ဆိုပြီးတော့ရိုက်ထည့်ပြီးတော့စာပိုက်3ပိုက်လောက်ကျွန်တော်လောလောဆယ်ခေါ်ထည့်လိုက်မယ်အဲ့တော့မှားသွားမှန်းသိအောင်ကျွန်တော်ဒီမှာစလုံးတွေကိုတစ်လုံးစားနှလုံးစားလိုက်ပြီးတော့ဖြတ်ထားလိုက်မယ်ပေါ့နော်โอเคအဲ့တော့ဒီအချိန်လေးမှာကျွန်တော်တို့ပုံမှန်အားဖြင့် ice setting ဖွင့်မထားဘူးဆိုရင်စလုံးပေါင်းတပ်ပုံမှားသွားမှန်းကျွန်တော်တို့မသိနိုင်ဘူးအဲ့တော့စာတွေတစ်ခေါက်ပြန်ဖတ်ပြီးတော့စစ်ရမှာပေါ့နော်အဲ့တော့ ice setting လေးကိုဖွင့်နေတယ်ဆိုရင်ဘယ်ကိုသွားရလဲဆိုတော့ file လေးကိုသွားပါပြီးွားလို့ရှိရင် option ပေါ့နော် option လေးကိုသွားပြီးပါ option လေးကိုသွားပြီးသွားတဲ့အချိန်လေးကျရင် proofing လေးကိုသွားပြီးပါproofing နဲ့သွားပြီးတဲ့အချိန်တွေကြရင်ဒီမှာ one correcting spelling and grammar in what ဆိုတဲ့ဟာလေးရှိတယ်အဲ့ခေါင်းစဉ်လေးရဲ့အောက်ကcheck spelling as you type ဆိုတဲ့ဟာလေးပေါ့နော်ဒါလေးကိုကျွန်တော်တို့အမှန်ချစ်ပေးထားမယ်ဆိုလို့ရှိရင်ကျွန်တော်တို့ဒီစလုံးပေါင်းတပ်ပုံသူစစ်ပေးတယ်မှားသွားတဲ့စလုံးတွေရှိတယ်ဆိုရင်သူအောက်ကနေမြင်းအနီလေးတွေတားပေးတယ်ပေါ့နော်အဲ့တော့ကျွန်တော် okay နှိပ်လိုက်မယ်ဆိုလို့ရှိရင်စလုံးပေါင်းတပ်ပုံသူကမှားသွားတာနဲ့အခုလိုမျိုးအောက်ကနေအနီရောင်လေးတွေလိုက်ပြီးတော့ဓာတ်နေပေးလိုက်မယ်ပေါ့နော်အဲ့တော့ကိုကဒီ setting ကိုဖွင့်ထားတဲ့အချိန်မျိုးမှာမြန်မာစာ font မြန်မာစာတွေရိုက်တဲ့အခါမှာမြန်မာစာတွေအကုန်လုံးကိုသူကစစ်မပေးနိုင်တဲ့အတွက်စာတွေအကုန်လုံးတော့အနီရောင်ဖြစ်နေလိမ့်မယ်ပေါ့နော်အနီလိုင်းလေးတွေတားနေလိမ့်မယ်အဲ့တော့ကိုကဒီဟာကိုအမြင်ရှုပ်တယ်ဆိုလို့ရှိရင်ပြန်ပြီးတော့ဖြုတ်ထားပေးလို့ရပါတယ်အဲ့တော့ဒီမှာကျွန်တော်အနီလေးတွေတားထားပေးတယ်ဒါကိုပြောက်ချင်ရင်တော့ကျွန်တော်တို့ရှင်းပါတယ်စလုံးပေါင်းတပ်ပုံမှန်အောင်ရိုက်ပေးလိုက်မယ်ဆိုလို့ရှိရင်ဒီအနီရောင်လေးတွေပျောက်သွားမယ်ပေါ့နော်โอเคအဲ့တော့ကျွန်တော်ဒီမှာမြန်မာစာတစ်ခုရိုက်ကြည့်ရအောင်ပေါ့နော် font တော့ W01 size 20လောက်နဲ့ကျွန်တော်ချကြည့်မယ်โอเคအောက်ကနေအနီရောင်လေးလိုက်ပြီးတော့တားတယ်เนาะဘာကြောင့်လဲဆိုတော့ဒီ Sona က setting ဒီဒါအင်္ဂလိပ်စာပေါ့နော်အင်္ဂလိပ်စာအတွက်ပဲကျွန်တော်တို့စစ်ပေးနိုင်လို့ပါတကယ်လို့ဖြုတ်ချင်တယ်ဆိုရင် file option တွေကိုပြန်သွားပြီးတော့ proofing တွေကိုပြန်သွားပါပြီးရင် check spelling as you type ကိုပြန်ပြီးတော့ဖြုတ်ထားပေးလို့ရပါတယ်ပြီးတော့တော့ okay နှိပ်ပေးပါအဆင်ပြေလောက်မယ်လို့ထင်ပါတယ်နော် okay အဲ့တော့ကျွန်တော်ဒီ YouTube channel လေးကိုလည်း subscribe မလုပ်ရသေး subscribe လုပ်ပေးဖို့ပြောချင်ပါတယ်နောက်ရက်ဒီမှာနောက် video တွေနဲ့တူပြန်လည်တွေ့ကြမယ်ပေါ့နော်